အားလုံးပဲမင်္ဂလာပါဒီဗီဒီယိုလေးကတော့ ledger account ဒီ account ကို Excel နဲ့ဘယ်လိုမျိုးရေးဆွဲမလဲဆိုတာကိုပြောပြပေးမှာဖြစ်ပါတယ် Home tab ရဲ့ border တွေကိုသွားပါမယ် Draw border ကိုတစ်ချက်နှိပ်ပါမယ်နောက်ကျွန်တော်ဒီ ledger account မှာ 6 column ရှိပါတယ် debit side မှာ3 column credit side မှာ3 column နဲ့6 column ရှိပါတယ်ကျွန်တော်တို့ဒီ6 column ဆိုတော့ဒီမှာစပြီးတော့မှရေးဆွဲလိုက်ပါပြီဆိုကိုလိုချင်တဲ့လောက်ဆွဲလို့ရပါတယ်အဲ့တော့ဒီမှာရေးပြီးသွားပြီဆိုရင်ကျွန်တော်ဒီမှာ account နဲ့ရေးဖို့ရအတွက်ဒီမှာအမှာ6ကွက်ဖြစ်နေတယ်10ကွက်6ကွက်ဖြစ်နေမှာဒီ6ကွက်ထဲကတစ်ကွက်မှာကျွန်တော်တို့ဒီ account name တက်လိုက်ရေးလိုက်တဲ့အခါမှာစင်တာကိုမကြောက်ဘူးအဲ့တော့ကျွန်တော်ဒီ account name ကိုစင်တာလေးကြအောင်ကျွန်တော်ဒီရေးတဲ့အခါမှာစင်တာလေးကြတော့ကျွန်တော်ဒီ6ကွက်ကိုတစ်ကွက်ထဲဖြည့်ပြောင်းလိုက်ပါမယ်March and Sinan အဲ့ဆိုရင်ကျွန်တော်ဒီ ledger account နေမှာစပြီးစာရင်းရေးသွင်းလို့ရပါပြီအဲ့တော့ဒီမှာဥပမာနဲ့ account name ကို bank အနေနဲ့ဆိုရင် bank ဒီမှာ date ပထမဆုံးအကွက်မှာ date ရေးပါမယ်ဒုတိယ column မှာ particular တတိယ column မှာ amount ဒီဘက်မှာလည်း credit side မှာလည်းထိုနည်းတူပဲရေးပြီးတော့ကျွန်တော်စာရင်းစသွင်းလို့ရပါပြီအဲ့တော့ကျွန်တော်ဒီစာရင်းရေးသွင်းပြီးလို့စာရင်းပိတ်တော့မယ်တစ်လတစ်ခါပိတ်တာပဲဖြစ်ဖြစ်တစ်နှစ်တစ်ခါပိတ်တာပဲဖြစ်ဖြစ်ကျွန်တော်စာရင်းတွေပိတ်တဲ့အခါမှာကျွန်တော်ဒီညနေချောင်းဆွဲပြီးတော့မှပိတ်ပြရပါတယ်အဲ့တော့ကျွန်တော်ညနေချောင်းပိတ်ချင်တဲ့အကွက်ကို select လုပ်လိုက်မယ်လုပ်ပြီးသွားရင်ကျွန်တော်တို့ဒီမှာ bottom tab border ကိုတစ်ချက် click လုပ်မယ် bottom tab border ကိုတစ်ချက် click လုပ်လိုက်မယ်အဲ့ဆိုရင်ကျွန်တော်တို့ဒီမှာ ledger account မှာစာရင်းရေးသွင်းလို့ရပြီစာရင်းလည်းပိတ်လို့ရပါပြီအားလုံးကိုကျေးဇူးတင်ပါတယ်